Tu y va de ma de quoi gale kabya de la Ba ma ma ho ma ti ne na ye lo phit chin da lo me swa me lu da Na me li te lo ya bo de quoi gale do kabya de o la Ko ga e de ba ko ga e de Mi are ki se bi to ya mala De game pa inde te chot mi twa da bi ma so nai de phi mya ta na sia lu sa Be de ti sei ma pya ma te bi do ma wa se shi au mala Ko ga e de ba ko ga e de Lecha pao te tola y te ibo saite piole la Me duiga si Nena nebo wa deibe Po yene ti dui shoko vi Te gada chi Mi are ki se pi Toa ya ma la တကယ်မပိုင်တဲ့တဲ့ကျွတ်တမီတွေ့တာပြီးမစွန့်နိုင်တဲ့ဖြစ်များတနာစရာလူသာပြီးတဲ့ဖြစ်စိတ်မပြောင်းမသေးဘူးဓမ္မဝါဆက်ရှိအောင်မလားကိုကဧသေးပါကိုကဧသေးလက်ချပောက်တဲ့ဒေါ်လာရိတ်သိဖို့စိုက်တဲ့ပြိုးလဲလာမေတွေကရှိအမြဲနာနေဘဝအဒိဗေပေါ်ရင်နဲ့တီးတွေရှုပ်ကုန်ပြီတဲကားသာကြည်မိရတဲ့ခီးဆက်ပြီးတွားရမလားတကယ်မပိုင်တဲ့တဲ့ချွတ်တမီတွေ့တာပြီးမစွန့်နိုင်တဲ့ဖြစ်များတနာစရာလူသာပြီးတဲ့ကိစ္စမပြောင်းမသေးဘူးဓမ္မဝါဆက်ရှိအောင်မလားကိုကဧသေးပါကိုကဧသေး